အားလုံးပဲမင်္ဂလာပါကဲဒီချေတို့ဒီကနေ့အရင်လက်ချာမှာတော့ရေးခဲ့တယ်ပေါ့နော်ကနေတဲ့ဥစ္စာလေးကိုနည်းနည်းလေးထပ်ပြီးတော့ချဲ့ပြီးတော့ရေးကြည့်အောင်နော်အဲ့တော့အဲ့ဒါလေးကိုရေးမယ်ဆိုတော့ဒီချေတို့အရင်ဆုံးတော့ဒီ sketch လေးကိုဖွင့်လိုက်မယ်ဖွင့်လိုက်ပြီးသွားလို့ရှိရင်ခြေကဘာလုပ်ပလိုက်လဲဆိုတော့ဒီ maximize ပေါ့နော်ခလေကောင်း4000တုံးလေးကိုနှိပ်ပြီးတော့ချဲ့လိုက်မယ်ချဲ့လိုက်ပြီးသွားရင်အရင်ရေးလက်စဟာထဲမှာဆက်ပြီးရေးကျင်တာနော်အရင်ရေးလက်စဟာထဲမှာဆက်ပြီးရေးကျင်တာဖြစ်တဲ့အတွက်အရင်ဟာလေးကိုဖွင့်လိုက်မယ်ဖွင့်မယ်ဆိုလို့ရှိရင်ထုံးစံအတိုင်းဒီကဘာလုံးလေးပေးရ file နောက် file ထဲကနေဖွင့်လာသည့် load ဆိုတာဆွဲတင်လိုက်တာပေါ့ဖွင့်လိုက်တာပေါ့နော်အဲ့တော့ load လေးကိုနှိပ်မယ်နှိပ်ပြီးတော့မှဒီချဲအဲ့တော့ဘယ်ထဲကိုသွားရွေးမှလဲဆိုတော့ဒီချဲကခဏခဏပြောင်းနေရတာဒါတို့သမီးတို့ကじゃပြောင်းစရာမလိုဘူးဘာလို့ဆိုတော့ folder တစ်ခုထဲမှာဆိုတော့เนาะဒီချဲကကျတော့အတန်းချိန်တွေဒီတန်းချိန်ဆိုရင်ဒီ folder နောက်တန်းချိန်ဆိုရင်နောက် folder ဆိုတော့ခဏခဏပြောင်းနေရတာအဲ့ဒါကြောင့်မလို့เนาะအဲ့တော့ဒီထဲမှာရှိတယ်ဒီထဲကမျက်မှော်ရေးဆိုတဲ့အောက်ကနေပြီးတော့ဒီ dent ဆိုတဲ့ဥစ္စာလေးကိုဖွင့်လိုက်မယ်။ဩအဲ့ဒါဆိုရင်ဒီထိရသွားပြီ။အဲ့တော့ဒါလေးကို run ကြည့်လိုက်မယ်။အဲ့ဒါဆိုလို့ရှိရင် तू ကဘယ်နှခါလောက်ထားလဲဆိုရင်ကောင်မလေးဒီပထမဦးဆုံး A ပေါ်နေတယ်။အဲ့ဒီ A ပေါ်ပြီးတော့နောက်ထပ်ဆက်တစ်ခါကပြီးတာနဲ့ရက်သွားတယ်။အဲ့တော့ဘာလို့ရှင်လဲဆိုတော့မရက်နဲ့တော့အမြဲတမ်းကတော့เนาะမရက်နဲ့တော့အမြဲတမ်းကတယ်လို့ပြောချင်တယ်ဆိုရင်control တွေကနေပြီးတော့เนาะ wait 1 second ဆိုတာ1 second စောင့်တာ repeat 10ဆိုတာ10ခါလောက်တာ repeat 20ဆိုရင်အကြိမ်20လောက်မယ် repeat 11ဆိုရင်7ခါလောက်မယ်เนาะဒါလေးတွေကပြောခဲ့ပြီးသွားပြီအဲ့တော့ဒီကနေ့ထပ်ပြောမှာက forever ဆိုတာရက်ကိုမရက်တော့ဘယ်တော့မှမရက်နဲ့တော့အမြဲတမ်းကနေတော့เนาะဘယ်တော့မှကိုမရက်နဲ့တော့လို့ပြောခြင်းဘာကိုသုံးလဲဆိုရင် forever အဲ့တော့ဘာလုပ်လိုက်မလဲဆိုတော့ဒီ repeat ထဲမှာရှိတဲ့ကောင်လေးကိုဆွဲယူလိုက်မယ်ဒီဘက်ကိုတွေ့ရနော်ဆွဲယူလိုက်တယ်ပြီးရင် repeat မလို့ချင်တော့ဘူးဆိုတော့လွှတ်ပလိုက်တယ်ပြီးတော့ဘာကိုထည့်လိုက်လဲဆိုတော့ forever ဆိုရင်တော့ तू ကဘယ်တော့မှမရက်တော့အမြဲတမ်းကနေတော့မှာနော်အဲ့လိုပဲနောက်ထပ်တစ်ခုကဒီ drum ကိုသွားမယ်အထက်ထဲကကောင်လေးကိုဘာလုပ်လိုက်မလဲဆွဲယူထားလိုက်မယ်ပြီးရင် repeat ကိုလွှတ်ပလိုက်မယ်အမြဲတမ်းလို့ပြောတဲ့အတွက်ကြောင့်မလို့ forever အဲ့တော့ repeat 10ဆိုရင်10ခါပဲလုပ်မယ် forever ဆိုဘယ်တော့မှမရက်တော့ဘူးကိုရက်ခိုင်းမှပဲရက်တော့မှာပေါ့နော်အဲ့တော့ဒီကောင်လေးကိုလည်းဆွဲယူလိုက်တယ်ဆွဲယူလိုက်ပြီးတော့လွှတ်ပလိုက်တယ်လွှတ်ပလိုက်ပြီးတော့ရင်အမြဲတမ်းလို့ပြောချင်တော့ forever ဟုတ်ပြီအဲ့ဆိုလို့ရှိရင်ဒီမှာထည့်လိုက်တယ်အဲ့ဆိုရင်ဘယ်လိုဖြစ်နေမလဲဆိုတော့တွေ့လားဘယ်တော့မှမရက်တော့ဘူးသူကကအာနာမရက်တော့ဘူးတချင်းကတော့ပြီးတော့ရက်သွားအဲ့တော့တချင်းလေးကလည်းအမြဲတမ်းဖွင့်မှာနော်ပြီးသွားလို့ရှိရင်ပြန်ဖွင့်မှာပြီးသွားလို့ရှိရင်ပြန်ဖွင့်မှာအမြဲတမ်းဖွင့်မှာလို့ပြောချင်တချင်းထဲမှာလည်းသွားပြီးတော့ဗာထည့်လို့ရလဲဆိုတော့အဲ့တော့တချင်းကဘယ်မှာထည့်ခဲ့တာလဲဆိုတော့တချင်းက backdrop မှာထည့်ခဲ့တာเนาะ backdrop မှာထည့်ခဲ့တာအဲ့တော့ backdrop မှာသွားပြီးတော့တချင်းလေးလည်းအမြဲတမ်းဖွင့်မှာလို့ပြောချင်တယ်ဆိုရင်ဗာထည့်လိုက်လဲဆိုရင် forever ပြန် run ကြည့်ပါမယ်ပြီးသွားပြီဆိုတော့အဲ့တော့ तू ကတချင်းတစ်ခါပြီးသွားတာနဲ့ဘာလုပ်လဲဆိုအစပြန်ဖွင့်အဲ့တော့ play song until done ရဲ့အဓိပ္ပာယ်တချင်းကိုအစဆုံးဖွင့်တယ်အဲ့ဒီအစဆုံးဖွင့်ပြီးတော့မှ forever ဆိုတော့နောက်တစ်ခါအစဆုံးပြန်ဖွင့်တယ်ပြီးသွားပြီဆိုတာနောက်တစ်ခါအစဆုံးပြန်ဖွင့်တယ်ဒီလိုပုံစံမျိုးလေးအလုပ်လုပ်သွားပါတယ်နော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒီထိရပြီဆိုဒီ backdrop လေးကိုနှိပ်လိုက်အောင်မယ်နော် backdrop လေးကိုနှိပ်လိုက်ပါတယ်နှိပ်လိုက်ပြီးတော့ဒီထဲက backdrop တွေကိုသွားမယ်အဲ့ဒါဆိုလို့ရှိရင်ဒီမှာ backdrop လေးရှိတယ်နော်အပေါ်က backdrop အလွတ်ကြီးကိုကျတော့နှိပ်လိုက်မယ်နှိပ်ပြီးပြီဆိုတာနဲ့အပေါ်မှာအမှိုက်ပုံးလေးရှိတယ်ဒီမှာအမှိုက်ပုံးလေးတွေ့တယ်နော်အဲ့တော့အဲ့ဒီအမှိုက်ပုံးလေးကိုနှိပ်ပြီးဖြတ်ပလိုက်တယ်အဲ့တော့ဒီ backdrop လေးရှိတယ်အဲ့ဒီ backdrop လေးကိုပွားချင်တယ်ဆိုရင်အဲ့ backdrop ပေါ်မှာ right click ထောက်ပြီးဘာလုပ်လိုက်လို့ရလဲဆိုတော့ duplicate နော် duplicate ဆိုတာပွားလိုက်တာပွားပြီးတော့ဆေးရောင်လေးချဲ့ချင်တာဆေးရောင်လေးချဲ့ချင်တယ်ဆိုရင်ဒီမှာဆေးပုံးလေးကိုရွေးလို့ရတယ်ဆေးပုံးလေးကိုရွေးပြီးတော့မှကိုကြိုက်တဲ့အရောင်ရွေးနော်အဲ့တော့ဒီပေါ်ဥစ္စာကအရောင်ရွေးတာပါအောက်ကနှစ်ခုကနော်ဒီနှစ်ခုကကျတော့ဘာလုပ်လဲဆိုတော့အရောင်အနုရင်သွားတာပေါ့နော်အဲ့တော့ဒီမှာရွေးလိုက်မယ်ရွေးပြီးပြီဆိုတာနဲ့အဲ့ဆေးပုံးလေးနဲ့ဒီမှာသွားနှိပ်လိုက်မယ်ဟောအဲ့ဒါဆိုလို့ရှိရင်ဒီလိုမျိုးလေးဖြစ်သွားပြီနော်အဲ့တော့နောက်ထပ် right click ထောက်ပါမယ် duplicate ထပ်ပွားလိုက်တယ်အဲ့တော့ဒီတစ်ခါဆေးပုံးလေးကိုရွေးမယ်အဲ့တော့ဘာလို့ရှင်လဲနောက်ထပ်တစ်ရောင်ချဲခြင်းနဲ့ဆိုတစ်ရောင်သွားနည်းနည်းလေးဖြော့လိုက်မယ်နော်အရောင်လေးကိုအဲ့တော့နည်းနည်းလေးဖြော့လိုက်တယ်အဲ့တော့ဘေးဘောင်ကိုကြီးကြံနေတယ်ဘောင်ကိုကြီးပါအရောင်ပြောင်းခြင်းနဲ့ဘောင်ကိုပေါ်ပါနှိပ်ပေါ့နော်ခုနဥစ္စာဆိုလို့ရှင်လဲအဲ့တိုင်းပဲအဲ့တော့အရောင်သွားရွေးရမယ်ဆိုအရောင်ကြီးကလွဲတော့မှာဒီအပြာနဲ့မတူတာဖြစ်နိုင်တယ်အဲ့တော့ဒီမှာဓားလေးရှိတယ်နော်ဒီမှာတွေ့လားမသိဘူးနော်ဓားလေးရှိတယ်အဲ့ဒီဓားလေးကိုနှိပ်ပြီးတော့ဒီအပြာပေါ်ရွေးလိုက်လို့ရှိရင်အဲ့ဒီအပြာအောင်ရွေးပြီးသားဖြစ်သွားအဲ့ကြတော့မှဘေးဘောင်ကိုပေါ်နှိပ်လိုက်ဘောင်ကိုလေးကအဲ့ဒီအရောင်ပြောင်းသွားအဲ့တော့ तू ကဒီအရောင်ရှိမယ်စသဖြင့်
ဘာလို့လို့ရလဲဆိုတော့ကိုကြိုက်တဲ့အယောင်လေးတွေပေါ့နော်ကိုကြိုက်တဲ့အယောင်လေးတွေထားလို့ရတယ်အဲ့တော့အနီရောင်ပေါ့အနီရောင်မှနည်းနည်းဖြော့တာလေးရွေးလိုက်မယ်နည်းဖြော့တာကောင်းမယ်ထင်တယ်ကဲလှုပ်လိုက်တယ်နော်တော့အုတ်ခဲအောင်လိုမျိုးဖြစ်သွားဘေးကဟာကိုနှိပ်ရပြီဒါဆိုလို့ရှိရင်ဒီလိုလေးဖြစ်သွားတော့ကုတ်ထဲကိုပြန်သွားမယ်ကုတ်ထဲမှာတချင်းတစ်ခါဖွင့်ပြီးတိုင်းအဲ့ဒီနောက်ကဟာလေးတွေကို backdrop လေးခုနကဆိုလို့ရှိရင်ထည့်ခဲ့တာ backdrop ဘယ်နှခုတောင်ရှိလဲဆိုတော့ backdrop တစ်ခုနှစ်ခုသုံးခုလေးခုရှိတယ်เนาะအဲ့ဒီ backdrop လေးတွေပြောင်းပါလို့ပြောခြင်းမြင်ကွင်းထဲမှာပြောင်းသွားတာမှန်သမျှဒီဘယ်ထဲမှာရှိလဲဆိုတော့ looks ထဲမှာရှိတယ် looks ထဲမှာအဲ့တော့ looks ထဲကနေပြီးတော့မှဘာကိုထည့်လိုက်မလဲဆိုတော့ next backdrop အဲ့တော့တချင်းကိုအစာဆုံးဖွင့်မယ်တချင်းတစ်ပုတ်ဆုံးသွားပြီဆိုတာနဲ့ backdrop တစ်ခုပြောင်းမယ်ဒီလိုလေးလုပ်လိုက်တာပေါ့เนาะအဲ့ဒါဆိုလို့ရှိရင်ဒါလေးကိုချဲ့လိုက်ပါမယ်ချဲ့ပြီးတော့မှဒီမှာ run ကြည့်ပါမယ်တချင်းပြီးသွားပြီဆိုတာနဲ့သူကနောက်က backdrop ပြောင်းသွားတယ်เนาะအဲ့တော့ तू ကဘာဖြစ်လဲဆိုတော့နောက်ဆုံး backdrop ပြီးသွားရင်ရှေ့ကပြန်ရောက်အဲ့လိုနဲ့ backdrop လေးတွေချိန်သွားတယ်เนาะအဲ့တော့ forever နဲ့လောက်ထတာဖြစ်တဲ့အတွက် तू ဒီဘယ်တော့မှမရက်တော့ဘူးကိုကရက်ချိန်တိုင်းအလံလေးပေးရဒီမှာ stop ဆိုတာလေးကိုနှိပ်ပြီးရက်မှာပဲရက်တယ်ပေါ့เนาะအဲ့တော့ဒါတရားလေးကချဲ့ကြည့်တဲ့ဥစ္စာလေးပါအဲ့ဒီချဲ့ကြည့်တဲ့ဥစ္စာလေးကိုပြန်ချုပ်ညင်နေဆိုလို့ရှိရင်ဟောဒီမှာအတွင်းကိုဝင်နေတဲ့မြားလေးနဲ့ပြန်ချုပ်လို့ရပါတယ်เนาะအတွင်းဝင်နေတဲ့မြားလေးနဲ့ပြန်ချုပ်လို့ရတယ်အဲ့တော့ဒီမှာကလည်းဒီမှာဆိုလို့ရှိရင်ဒီဘက်ကကုတ်ကကြေးမြင်ရတယ်ကုတ်ကနည်းနည်းလေးကျဲဟိုပါပေါ့လေဟိုပါပေါ့အနေတော်လောက်ပေါ့ကုတ်အနေတော်လောက်ရဲ့ဒီဘက်ကလည်းအနေတော်လောက်မြင်နေရတယ်ဒါလေးကိုရွေးထားတာဒီဘက်ကကောင်ကိုရွေးလိုက်လို့ရှိရင်ကုတ်ကြီးကရန်ကြီးကျဲသွားပြီးတော့ဒီကောင်လေးကတေးသေးလေးတခါလေကုတ်တွေကရန်များလာတဲ့ခါမှာကုတ်ဘက်ကိုကျဲတာမြင်နေတယ်ဆိုရင်ကုတ်ဘက်ကိုအကျဲကြီးထားဒီဘက်ကကောင်ကိုကြည့်နေတယ်ဆိုဒါလေးနှိပ်လို့ရတယ်အနေတော်လောက်စီပဲယူမယ်ဆိုရင်ဒါလေးကိုနှိပ်လို့ရတယ်ချဲ့ကြည့်နေတယ်ဆိုရင်ဒါကိုနှိပ်ပြန်ချုပ်ကျင်တယ်ဆိုလို့ရှိရင်ဒီအပေါ်က၄ခုအတွင်းထဲဝင်နေတဲ့မြားလေးကိုနှိပ်ဒါကချုပ်ကြည့်တာပါเนาะအဲ့တော့ပြီးသွားလို့ရှိရင်เนาะပြီးသွားလို့ရှိရင်ဒီ run ကြည့်မယ်ဆိုလို့ရှိရင်ဒီအလံလေးပေါ့ဟုတ်ပြီရက်ချင်တယ်ဆိုလို့ရှိရင်ဒါလေးကိုလုပ်တယ်เนาะအဲ့တော့ဒီကတဲ့ဥစ္စာရေးတာလေးကိုသဘောပေါက်လိုက်မယ်နဲ့တူပါတယ်အဲ့တော့ဒါလေးကိုသဘောပေါက်ပြီဆိုလို့ရှိရင်เนาะပြောခဲ့တဲ့ဟာလေးတွေကိုပြန်ပြောပြပါမယ်တနေရာကနေတနေရာကိုရွေ့ကျင်တာเนาะတနေရာကနေတနေရာကိုရွေ့ကျင်တယ်ဆိုရင် motion เนาะအမူအရာလေးတွေပြောင်းတယ်အယောင်လေးတွေပြောင်းတယ် backdrop လေးတွေပြောင်းတယ်အမူအရာပြောင်းတယ်ဆိုတာ costume ပြောင်းတာပေါ့နော်ဒီနောက်ခံကြီးပြောင်းတာက backdrop ပြောင်းတယ်ကောင်မလေးရဲ့အမူအရာလက်ကလေးလှုပ်တယ်ခြေထောက်ကလေးလှုပ်တယ်နော် drum လေးတွေကတီးတဲ့ပုံစံလေးတွေဖြစ်တယ်အဲ့ဒီလိုမြင်ကွင်းထဲမှာအမူအရာလေးတွေပြောင်းတယ် costume ပြောင်းတယ်အယောင်လေးတွေပြောင်းတယ် color ပြောင်းတယ်နော်အယောင်လေးတွေပြောင်းတာက color ပြောင်းတယ်အဲ့ဒါမျိုးဒီနောက်တစ်ခုကနောက်ခံပြောင်းတယ် backdrop ပြောင်းတယ်အဲ့ဒါတွေအားလုံးဒီမြင်ကွင်းထဲမှာချိန်သွားတာဖြစ်တဲ့အတွက်မြင်ကွင်းထဲမှာချိန်တာမှန်သမျှဒီlooks နော်အဲ့တော့ရွေးကျင်နေဆိုရင် motion အယောင်ပြောင်းတယ် costume ပြောင်းတယ်နောက်ခံ backdrop ပြောင်းတယ် looks တချင်းတန်လေးတွေထည့်ကျင်နေဆိုရင် sound နော်တချင်းတန်လေးတွေထည့်ကျင်နေဆိုရင် sound တွေကနေထည့်တယ်အလံလေးကိုနှိပ်လိုက်တာနဲ့လို့ပြောချင်ရင် advance ထဲကနေသွားတယ် advance ထဲကနေအလံလေးကိုနှိပ်လိုက်တာနဲ့နော်အဲ့လိုပုံစံသွားတယ်နောက်တစ်ခုကကျတော့ control တွေကဘာတွေသင်ပြီးပြီလဲဆိုတော့မြန်လုံးအကြီးတဲ့ခဏနေပါအောင်လို့ပြောချင် wait 1 second 1နေရာမှာကိုကြိုက်တာပြောင်းပေါ့နော်နောက်တစ်ခုကကျတော့9ချိန်ပဲလှုပ်ချင်တယ် repeat 5အချိန်20လှုပ်ချင်တယ် repeat 20เนาะအချိန်30လှုပ်ချင်တယ် repeat 30စသဖြင့်ဘယ်နှချိန်အတိအကျလှုပ်ချင်တယ်ဆိုရင် repeat ကိုသုံးပါတယ်မဟုတ်ဘူးအမြဲတမ်းလှုပ်လို့ပြောချင်တယ်ဆိုရင်တော့ဘာကိုသုံးလဲဆိုရင် forever ဒါဒီကနေ့ထပ်တင်သွားတာဒီ forever ဒါလေးကိုထပ်တင်သွားပါတယ်အဲ့တော့အရင်သိမ်းခဲ့တဲ့ဥစ္စာဒီအဟောင်းတွေပဲရှိမှာဒီပြင်ထားတဲ့ဟာမရှိဘူးအဲ့တော့ပြင်ထားတဲ့ကောင်လေးကိုဘာလုပ်ရမလဲဆိုတော့ထပ်သိမ်းရမယ်ဒါမှသာလျှင်ကိုရေးထားတဲ့ဟာလေးကရှိနေခဲ့မှာပေါ့နော်အဲ့တော့သိမ်းမယ်ဆိုတော့ file ထဲကနေပြီးတော့သိမ်းမယ်ဆိုလို့ရှိရင် save နော်အဲ့တော့ဘယ်နာမည်နဲ့သိမ်းပါလဲအရင်နာမည်နဲ့ပဲသိမ်းပါနာမည်အသစ်နဲ့မသိမ်းဘူးဘာလို့ဆိုအရင် file အဟောင်းနေရာမှာအစားထိုးနေတာအဲ့ဒါဆိုရင်အရင် file ဟောင်းလေးပေါ်ကိုသွားပြီးနှိပ်လိုက်တယ်နှိပ်လိုက်ပြီးသွားလို့ရှိရင် save ဆိုပြီးတော့သွားသိမ်းလိုက်ပါမယ်အဲ့ဒါဆိုရင် तू ကပြောတယ်အရင် file နေရာမှာအစားထိုးကျင်တာလားတဲ့ဟုတ်တယ်အရင် file ကြီးကိုပြင်ထားတာမလို့အရင် file နေရာမှာအစားထိုးကျင်တာအဲ့တော့ဘာကိုနှိပ်လိုက်မလဲဆိုတော့ yes ဒါဆိုရင်အစားထိုးလို့ပြီးသွားပါပြီအဲ့တော့ကိုကနောက်ထပ် project အသစ်ရေးတော့မယ်ဆိုရင်တော့ file ထဲကနေ new ဆိုပြီးတော့ project အသစ်ယူလိုက်လို့ရပါပြီ
okay ဆိုပြီးတော့ဒါဆိုလို့ရှိရင်ရတော့ပါပြီကဲဟုတ်ပါပြီနောက်လက်ချာကြမှာပဲတွေ့ကြပါမယ်